Hello အားလုံးပဲမင်္ဂလာပါအခုမြင်တွေ့ရတဲ့ဗီဒီယိုကတော့ဒါနယူးယောက်ကပေါ့နော်MS ပန်းချံလို့ခေါ်တယ်ပေါ့အဲ့မှာညနေတိုင်းဆိုလို့ရှိရင်သူ့ဖွဲ့နေသူပေါ့နော်အားကစားလုပ်ကြတဲ့လူတွေအများကြီးပဲမိန်းကလေးတွေရောယောက်ျားလေးတွေရောကလေးတွေရောပေါ့နော်ညနေတိုင်းအရန်စီတယ်ပေါ့နော်ကျမကြီးလေ့ကျင့်ခန်းလုပ်ကြတာဗောလီဘောလုပ်တဲ့လူကျိုးခုံတဲ့လူအမဘတ်စကတ်ဘောပုတ်တဲ့လူစသဖြင့်ပေါ့နော်အများကြီးပဲအဲ့လိုကျမကြီးလုပ်မှလူတွေကကျမကြီးကောင်းတာလေကျမကြီးအသိနဲ့ရှိတာပေါ့နော်ကျွန်တော်တို့နိုင်ငံကတော့အဲ့လိုမဟုတ်ရက်ွက်ထဲမှာရှိတဲ့အားကစားကွင်းတွေကိုဖျက်ပြီးတော့သူတို့က contract တိုက်တွေဆောက်ပစ်တာပေါ့နော်အခုအဲ့မှာဆိုရင်သူတို့ကရေတောက်ရည်လည်းထားပေးထားတယ်ပေါ့နော်အဲ့ရတောက်လို့ရတယ်ရေဘူးပါလာရင်ရေဘူးနဲ့လည်းဖြည့်လို့ရတယ်ပေါ့နော်ပန်းချံကသူကနေရာခွဲထားတာပေါ့နော်စကိတ်စီးလို့ရတယ်ဘတ်စကတ်ဘောဆောလို့ရတယ်အမှဆိုရင်စကိတ်စီးနေကြတာပေါ့နော်စကိတ်ကိုသူကစတန်ထွန်ပြီးတော့လောက်တာပေါ့နော်ဟိုခုံပြီးတက်တယ်လေကတစ်တွေပေါ့အခုမြင်နေတဲ့နေရာတော့အဓိကကလေးတွေအတွက်ပေါ့နော်ကလေးအတွက်နေရာဆိုလို့ရှိရင်သူအောက်မှာအပြော့တွေလောက်ထားတာပေါ့နော်တကယ်လို့လဲကြမယ်ပြုတ်ကြမယ်ဆိုရင်တော့မကြိုးမပဲ့အောင်လို့ဆိုပြီးတော့အခင်းတွေမှာသူကပျော့လေးတွေနဲ့တမင်လှုပ်ထားပေးတယ်ပေါ့နော်ကျွန်တော်တို့ရှိပီကြီးမှာတော့အလိုမျိုးပေါ့နော်မလေးရက်ွက်ထက်မှာအားကစားရုံကွန်ကြဲလေးရှိလို့ရှိရင်သူတို့ကအဲ့ဒါပြည်သူပိုင်းသိမ်းပြီးတော့ contract တိုက်တွေစောက်ပြစ်အဲ့တော့ကလေးတွေကခန္ဓာကိုယ်လည်းမဖွံ့ဖြိုးဆိုတော့အုံနောက်ကလည်းမဖွံ့ဖြိုးတော့ဘူးနော်အခုဆိုရင်မြန်မာလူမျိုးဆိုတာကဘာမှာတကယ်ကိုလူပုလေးတွေဖြစ်နေသေးလေးတွေဖြစ်နေပြီပေါ့နော်အရင်တော့ကျွန်တော်တို့မြန်မာတွေပြောတယ်မဟုတ်လားဂျပန်ငပုတွေလာပြီအခုတော့ဂျပန်တွေကမပူတော့ဘူးကဘာနဲ့ရင်မောင်တန်းနေပြီကျွန်တော်တို့မြန်မာတွေပဲခန္ဓာကိုယ်အသိဉာဏ်ကိုပုပြီးတော့ကြံ့နေကြတာပေါ့နော်အဲ့လိုဖြစ်နေပါတယ်